ပရိသတ်စီအားလုံးမင်္ဂလာပါဒီနေ့မှာပြောပြရမယ့်ဇာတ်လမ်းလေးကတော့ဖယားရှင်ဟာတစ်ချိန်ဥချခြင်းအဖြစ်ရရှိလာနိုင်မယ့်အကျိုးများအကြောင်းပြောပြပေးမှာဖြစ်ပါတယ်ရှင်တခါဖယားရှင်ဟာနနက်မိုးတောက်ထားတဲ့အချိန်မှာမဟာကယုဏတမဘတ်ဝင်ဆိုင်အာယုန်ထဲမှာစန္ဒာလတင်ကုန်မှနေတဲ့တက်တန်းကုန်ရဲ့အဖွားအုပ်တယောက်ကိုတွားမြင်တော်မူပါတယ်သူ့နာမည်ကစန္ဒာလီရဲ့စန္ဒာလီအမည်ရှိရဲ့အဖွားဟာအခုမနက်ခင်းမှာပဲတေးရတော်မှာဖြစ်ပြီးဘာကုတူမှလည်းမရှိတဲ့အတွက်ကျင်းသေးပေါင်ငရဲလဲကြရတော့မယ်။ဖယားရှင်ဟာထိုအဖွားအိုယူငရဲမကြစေချင်တဲ့အတွက်ကြောင့်ဖယားရှင်ဟာတန်ခါပေါင်းများစွာချံရံပြီးရှာစကြိုမြို့ရဲကိုစွန့်ခံကြတော်မူပါတယ်။အဲ့အချိန်မှာအဖွားအိုကလည်းမြို့ပြင်အထွက်လမ်းမှာဖယားရှင်နဲ့မျက်နှာချင်းဆိုင်တက်တက်တိုးနေတော့တာပေါ့။မျက်စွာဖယားရှင်ကလည်းအဖွားအိုရှေ့ဆက်သွားမရပဲရှစ်ခိုးကတော့ဖြစ်သွားအောင်ရှေ့တက်တက်ရနေပိတ်ရထားတော်မူပါတယ်။ဒါပေမဲ့လည်းအဖွားအိုကဖယားရှင်ရှစ်မခိုးပဲဒီအတိုင်းပဲပေပြီးရက်နေရယ်ထိုအခါမှာအရှင်မောက်ကလန်ကဂါထာနှစ်ဂါထာနဲ့ဖျားရှင်ကိုရှ िख ိုးဖို့အဖွားအိုကိုတိုက်တွန်းပါတယ်စန္ဒာလီထားတဲ့ကမာကြီးအချံအရံအကြော်စောရှိတော်မူသောဂေါရမမြတ်စွာဘုရားရှင်ရဲ့ခြေတော်ကိုရှ िख ိုးလောအမျက်ဆုံးဤတိဖြစ်တော်မူသောမြတ်စွာဘုရားမှာတင့်ကိုယ်တာလင်းချီးမြောက်တော်မူခြင်းကရက်တော်မူပါလေတယ်တာတိခုံလောကဒဏ်နဲ့ကြုံတော်လဲတုံ့လောက်ခြင်းမရှိပဲတီးခတ်နိုင်တဲ့ခုံနဲ့ပြေဆောင်တော်မူကပူဇော်အထုခံယူတော်မူထိုက်သောမြတ်စွာဘုရားရဲ့စိတ်ကိုကြည်လင်စီလောလှင်မြတ်စွာလက်အုပ်ချီ၍ရှ िख ိုးလိုက်လောတင့်ရဲ့အသက်ကအလွန်တိုတောင်းလှပါတယ်လို့အရှင်မောက်ကလန်ကဖယားရှင်ရဲ့ကြည်ညိုပွဲရာခုံတွေကိုလည်းဟောပြပါတယ်။ဒါရကမာကြီးကိုလည်းသူခဏအတွင်းသိရတော်မယ်ဆိုတာကိုတကိုးနဲ့မြင်အောင်ပြလိုက်ပါတယ်။အဲဒီတော့မှအဖွားအိုဟာဖယားရှင်ကိုကြည်ညိုမျက်နှာစွာနဲ့ဥချရှ िख ိုးပါတယ်။ရှ िख ိုးရမှာလဲထီချင်းငါးပါးနဲ့ရှ िख ိုးပြီးတော့အဖွားအဝါသူ့အတွက်တပင်တပန်းကြွလာတဲ့ဘုရားရှင်ကိုကြည်ညိုမျက်နှာစွာနဲ့လက်အုပ်ချီပြီးကြည်ညိုနေပါတယ်။ဒီလောက်ဆိုရင်နှက်ပြေရောက်ဖို့လုံလောက်ပြီဆိုတာသိသွားတဲ့ဘုရားရှင်ဟာတန်ခါရီနဲ့အတူရှာစကြိုမြို့ရဲကိုစွန့်ခံကြွသွားတော်မူပါတယ်။ဘုရားရှင်ကြွပြီးခဏအတွင်းမှာပဲတားစောကြောင့်ဒေါသဖြစ်နေတဲ့နွားမတကောင်အတင်းဝင်ဝေးလို့အဖွားအဝါတေပွဲဝင်ရရှာပါတယ်။ဒါပေမဲ့လည်းတေခါနီးဘုရားရှင်ကိုရှ िख ိုးတဲ့ကုသိုလ်ကြောင့်လူရဲ့အသက်နဲ့ဆိုရင်နှစ်ပေါင်း3ခတိနဲ့အနှစ်6တန်းအသက်ရှိတဲ့တာဝရင်သာနှစ်ဖုံရောက်သွားပါတော့တယ်။ဒါရကမာကြီးလည်းနှစ်ဖုံရောက်ရောက်ချင်းငါဘာကုတူကြောင့်ရောက်ရတာလဲလို့ပြန်ဆင်ခြင်ကြည့်လိုက်တော့ဖယားရှင်ကိုရှ िख ိုးတဲ့ကုတူကြောင့်ဆိုတာသူသိသွားတယ်တဲ့။သူဒီလိုရှ िख ိုးပြအောင်တိုက်တွန်းဟောကြားပေးရဲ့အရှင်မောက်ကလန်ရှိရာကိုသူဖိတ်မှန်ကြည့်ပါတဲဆောင်ရောက်လာပြီးကျေးဇူးတင်စကားလျှောက်ထားပါတော့တယ်။ဒီတာတကားကိုထောက်ပြီးတေခါနီးဖယားရှင်တခဏတာကြည်ညိုရှ िख ိုးတဲ့ကုတူလေးတာဒီလောက်ကောင်းကျိုးတွေပေးသေးရင်သူတော်ကောင်းတို့နေစဉ်ကြည်ညိုရှ िख ိုးနေကြတဲ့သူတွေဆိုဘလောက်ထိမြကောင်းကျိုးတွေရလိုက်မလဲလို့တွေးတော်ရင်ယတနာတော်မအောင်ကြည်ညိုကိုကွယ်ပူဇော်ကြပါလို့တိုက်တွန်းလိုက်ပါတယ်။ဇလန်လေးကတော့ဒီမှာပဲပြီးဆုံးသွားပါပြီ။အရှင်သဝနမေတ္တာရှင်ရွှေပြည်သားရဲ့တင်လူတယောက်ဖြစ်ပြီလားဆောက်အောက်ကတင်ဆက်ထားတာဖြစ်ပြီးဝိမာနာဝိထုပါဠိတော်စန္ဒာလီဝိမာနာဝိထုကကောက်နှုတ်ထားတာဖြစ်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးပိုင်ဆိုင်နိုင်ကြပါစေရှင်။